ပညာရေးဆိုင်ရာဝန်ထမ်းများကျူရှင်ပြသပါကတဘာဝဘေးရန်နေဆိုင်ရာစီမံခန့်ခွဲမှုဥပဒေအရအေးအေးယူမယ်လို့သက်ဆိုင်ရာမျိုးနယ်ပညာရေးမှုယုံများကထုတ်ပြန်ထားတယ်လို့အော်လာသွေးနေ့မှာသိရှိရပါတယ်။ပညာရေးဝန်ကြီးဌာနအခြေခံပညာဦးစီးဌာနလက်အောက်မှာရှိတဲ့အခြေခံပညာအကြောင်းများမှပညာရေးဝန်ထမ်းများအားကျူရှင်မတင်ကြားရေးဥပဒေပြဋ္ဌာန်းထားကြောင်းပညာသင်နှင့်အလိုက်အခြေခံပညာအကြောင်းများမှပညာရေးဝန်ထမ်းများအားကျူရှင်တင်ကြားပြသမှုမရှိအောင်ဝန်ထမ်းတိုင်းဝန်ခံကတိလက်မှတ်ရေးထိုးစီခြင်းများနှစ်စဉ်ဆောင်ရွက်လျက်ရှိတယ်လို့လည်းထုတ်ပြန်ချက်အရသိရှိရပါတယ်။COVID-19 ရောဂါကာလအတွင်းလူမစုဖို့နဲ့မဖြစ်မနေလိုအပ်လို့ဆောင်ရွက်ရမယ်ဆိုပါကတဦးနဲ့တဦး6ပေကွာမှာထားရမှာဖြစ်ပြီး mass testing ရမှာဖြစ်ကြောင်း COVID-19 ကာကွယ်ထိန်းချုပ်ကူတာရေးအမျိုးသားအဆင့်ဘဟုကော်မတီမှထုတ်ပြန်ထားပါတယ်။အဲဒါကြောင့်သက်ဆိုင်ရာမျိုးနယ်အသီးသီးမှပညာရေးဝန်ထမ်းများအားလုံးကျူရှင်တင်ကြားပြသတာလေးမလုပ်ဖို့နဲ့ကျူရှင်တင်ကြားပါကထုတ်ပြန်ထားတဲ့သဘာဝဘေးအနေဆိုင်ရာစီမံခန့်ခွဲမှုဥပဒေအရတဆင့်အရေးယူခြင်းခံရမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်အရသိရှိရပါတယ်။ဒါ့အပြင်ကျောင်းကြီးများမှ၎င်းတို့ကျောင်းမှရှိတဲ့ဝန်ထမ်းများအားလိုင်းနာဆောင်ရွက်ရမှာဖြစ်ကြောင်းဝန်ခံကတိလက်မှတ်ရေးထိုးစီကသက်ဆိုင်ရာပညာရေးမှုယုံများသို့အော်လာ15ရက်နေ့နောက်ဆုံးထားပေးပို့တင်ပြဖို့လည်းထုတ်ပြန်ကြေညာထားပါသည်။